မင်္ဂလာပါရှင်ကျမတစ်ကပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့လူဘဝခဏလေးမှာရှုံးကန်ခဲ့ရတာပင်မန်းလာတာမလို့ကြံရှိတဲ့ရက်တွေကိုဖျားတရားနဲ့အမြင်မပြတ်နေနေတယ်ဆိုတဲ့ထက်ထန်မှုအကြောင်းကိုဖော်ပြပေးကြပါမယ်။တိယဆောင်မိသမီးထက်ထန်မှုကတော့အနုပညာလောကမှာကြော်ညာဘရင်မဆိုပြီးတော့နာမည်တစ်လုံးနဲ့ရက်တွေနိုင်ခဲ့သူတယောက်ဖြစ်ပါတယ်။ထက်ထန်မှုကတော့အခုဆိုရင်အသက်အရွယ်တကူရောက်ရှိနေတာဖြစ်ပြီးသူမအနေနဲ့ဖြတ်တန်းကျင်လည်ခဲ့ရတဲ့အချိန်တွေဟာအရန်ကိုအများပြလွန်နေတာဖြစ်ပါတယ်။ဒီနေ့မှာတော့ထထံမိုးကသူမအနေနဲ့ဘဝရဲ့ကြံရှိနေတဲ့နေရတွေကိုဖျားတရားနဲ့အမြင်မပြတ်နေထိုင်နေတယ်ဆိုပြီးပြောပြခဲ့ပါတယ်။ထထံမိုးကတော့တွေးရင်နဲ့ရှင်နေတုံလာတယ်။လူဘဝခဏလေးဆိုပေမဲ့ရုံးကန်ခဲ့ရတာအရန်ကိုပင်ပန်းမောပန်းလွန်လာပြီကွယ်။ဒါပေမဲ့မလျှော့တဲ့ဆွေးနဲ့ကြိုးစားနေမိတယ်ဘာအတွက်လဲဘာတွေလုပ်နေတာလဲပြန်တွေးမိတော့အတွေးလေးတစ်ခုဝင်လာတယ်။လူတက်တန်းပြည့်အောင်နေရရင်တောင်ရှမ်းနဲ့တွေ့ကြည့်ရင်တစ်နှစ်မှာ365ရက်ဆိုရင်အသက်80ဆိုရင်1900ရက်ရှိမယ်။ကျမအသက်နဲ့နှုတ်ကြည့်ရင်1950ရက်ပေါင်းကျန်တယ်။အဲ့ဒါအနှစ်30ထပ်ပြီးအသက်ရှည်မှနော်။ဒီကြားတဲ့အချိန်မရွေးဆုံးသွားနိုင်တဲ့ဘဝမှာလူမန်းတိတက်စားအရွယ်ကလေးကရုံးကန်ရတာဆိုတာအခုတည်းပဲ။တော်ပါပြီမောပါတယ်သင်ဖို့ရာရက်ကနီးလာရဲဆိုတာတိတိလာပြီသတိနဲ့ဖျားတရားနဲ့အမြဲမပြတ်နေနေပါတယ်ဆိုပြီးပြောပြခဲ့ပါတယ်ထက်မုံကတော့လူဘဝခဏလေးမှာရုံးကန်ခဲ့ရတာပင်မန်းလာတာမလို့ကြာရှိတဲ့ရက်တွေကိုဖျားတရားနဲ့အမြဲမပြတ်သတိနဲ့နေနေတယ်လို့ပြောပြခဲ့တာဖြစ်ပါတယ်ပရိသတ်တွေကတော့ထထရဲ့အနုပညာလှုံ့ရှားမှုတွေကိုအမြဲတမ်းမြင်ကျင်နေမယ်ဆိုတာကတော့အသေးချာပါပဲဆလာပြီးတော့အသက်အရွယ်ကွာပြီမဲ့လေနားလည်မှုအပြင်းရှိတဲ့ချစ်စနီနဲ့ချစ်သူတက်တန်းလေးနှစ်တိတိပြေခဲ့ပြီဆိုတဲ့ကြော်ရှင်းတောင်းကိုဖော်ပြပေးကြပါမယ်။တယောက်ဆောင်ကြော်ရှင်းကတော့တစ်ချိန်ကမိကလေးပရိသတ်တွေကြောင့်အောင်မြင်ခဲ့တဲ့မင်းသားတစ်လက်ဖြစ်ပါတယ်။ကြော်ရှင်းဟာအနုပညာအလုပ်တွေကိုရင်နာထားတာတတော်ကြာခဲ့တာဖြစ်ပြီးစီးပွားရေးအလုပ်တွေလောက်ကအင်အားလဲကျနေတာဖြစ်ပြီးတာမန်အမျိုးသားတယောက်ဖြစ်ပဲရက်တီနေထိုင်နေတာဖြစ်ပါတယ်။ဒီနေ့ဂျုံလာ25ရက်ကတော့ကျော်ရှင်တို့ဇနီးမောင်နှံရဲ့ချစ်သူတက်တန်း၄နှစ်ပြည့်တဲ့နေ့ဖြစ်ပါတယ်။ကျော်ရှင်ရဲ့ဇနီးကလည်းကိုဝင်လွှဲဆောင်ထားရတာမလို့ဒီနေ့မှာသားလေးလားသမီးလေးလားဆိုတာသိရမှာဖြစ်တယ်လို့ချစ်သူတက်တန်း၄နှစ်ပြည့်တဲ့နေ့လေးဟာပို့ပြီးတော့အတိတ်ပဲရှိသွားကြရတယ်လို့သိရပါတယ်။ကျော်ရှင်တို့ဇနီးမောင်နှံကတော့မကြခင်အချိန်တွဲမှာသူတို့ရဲ့ရှင်သွေးကိုလွတ်လွတ်ကာကြီးတဲ့ကိုခေါ်ဆောင်လာနိုင်တော့မှာဖြစ်ပါတယ်။ကျော်ရှင်တို့စနီးမောင်နှံနှစ်ယောက်ချစ်သူတက်တန်းလေးနှစ်ပြည့်ပါသည်နောက်နှစ်ပေါင်းများစွာတိုင်းသားရည်သမီးတွေနဲ့တာယာတဲ့မိသားစုဘဝကိုတည်ဆောက်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆက်လက်ပြီးတော့မိကမပါတဲ့ရှင်ရင်စွေတဘာဝမျက်နှာလေးကိုရဲရဲဝံ့ဝံ့ပြတ်သားခဲ့တဲ့ယရနာဘူအကြောင်းကိုဖော်ပြပေးကြပါတယ်တိဥဆောင်ယရနာဘူကတော့ကြော်ညာရီဗီဒီယိုဇာတ်ကားတွေကနေတက်စစ်နာမည်ကြီးခဲ့တဲ့မိသမီးတစ်လက်ဖြစ်ပါတယ်ရုပ်ရှင်ဇာတ်ကားကြီးတွေနဲ့အတူတူအခုဆိုရင်ဇလန်းတွဲတွေနဲ့ပါနာမည်ကြီးနေတဲ့ယရနာဘူဟာသူမရဲ့ပရိသတ်တွေအတွက်အမှုပညာလှုံ့ရှားမှုတွေကိုစက်တိုက်စော်စလို့လုပ်ကိုင်နေတာဖြစ်ပါတယ်။အလုပ်တွေများစွာကိုစက်တိုက်လုပ်ကိုင်နေပေမယ့်အားလက်ချိန်တိုင်းမှာလည်းကိုယ်ပိုင်အချိန်တွေကိုဖြတ်တန်းနေတာရှိတဲ့ကျရနာဘူကဒီနေ့မှလည်းသူမရဲ့ရှယ်ကွင်းပေါ်ကမဟုတ်တဲ့ပုံရိပ်တွေကိုဝေမျှခဲ့ပါတယ်။ကျရနာဘူကတော့သူမရဲ့မိတ်ကပ်မပါတဲ့ရှင်ရင်ဆွေမျက်နှာလေးကိုရေရဲအောင်ဝင်ပြတ်တာခဲ့တာတွေ့ရပါတယ်။ကျရနာဘူကတော့အသက်ကြီးလာတာနဲ့အများအရင်ကထက်ပိုပြီးတည်ငြိမ်လာခဲ့ပြီးအရင်လည်းလှလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့နိုင်ငံရေးချားမှာတွားရောက်ရှိခိုးထားတဲ့ချစ်သူနဲ့ pre-wedding ဓာတ်ပုံတွေကိုပရိသတ်စီပြသခဲ့တဲ့ Rinko ရဲ့သမီးကြီး Hanny လွလွင်ချောင်းကိုဖော်ပြပေးကြပါမယ်။အဆိုတော့ Rinko ကတော့ဂေတအနုပညာလောကရဲ့ကဝေကြီးတစ်ပါးလို့ဆိုရလောက်အောင်သူ့ရဲ့တခြင်းတွေကဒီနေ့တိုင်အောင်ပရိသတ်တွေကြောင့်အောင်မြင်မှုရရှိနေတာဖြစ်ပါတယ်။ Rinko ဟာသူ့ရဲ့သားသမီးတွေနဲ့လည်းအနုပညာမှုရပေးထားပြီးကြားပေါက်ကလည်းနာမည်ကျော်အဆိုတော်ဖြစ်တယ်လို့ Hanny လွလွင်ကလည်းပဲသူမခွန်နာပါတဲ့အနုပညာလမ်းကြောင်းပေါ်ကိုဒီဇိုင်းမတ်မတ်ရှောင်းလန်းနေတာဖြစ်ပါတယ်။ရေကိုရဲ့သမီးငယ်ဟန်နီလွလွင်ကတော့မိကလေးဆိုပေမဲ့သူမရဲ့ပင်ကိုစတိုင်အတိုင်းနေထိုင်တတ်သူတယောက်ဖြစ်ပြီးတော့တက်တိုးတွေအများကြီးနဲ့ဂီတာတီးသချင်းဆိုတဲ့သူမရဲ့ပုံရိပ်ကတော့ပရိသတ်တွေကိုချစ်စီခဲ့တာဖြစ်ပါတယ်။အခုဆိုရင်ဟန်နီလွလွင်ကအင်နာပြုတော့မှာဖြစ်ပြီးသူမရဲ့အင်နာဘက်ဟာထိုးထိုးချက်ချာအနေနဲ့ကိုရီးယားလူမျိုးဖြစ်ပါတယ်။ဒီနေ့မှာတော့ဟန်နီလွလွင်ကဂျော်ဂျီယာနိုင်ငံမှာတွားရောက်ရိုက်ကုန်ထားတဲ့ pre-wedding ဓာတ်ပုံတွေကိုဝေမျှခဲ့ပါတယ်။ခုခုလိုပရိသတ်တွေကချစ်လို့နဲ့ခေါ်ကြတဲ့ဟန်နီလွလွင်ကတော့အခုဆိုရင်သူ့ရဲ့ချစ်သူကောင်လေးနဲ့လက်ထပ်ဖို့အဆင်သင့်ဖြစ်နေတာဖြစ်ပါတယ်။ဟန်နီလွလွင်တို့ချစ်သူနှစ်ယောက်ဒီနေ့မှစာနှစ်တရာတိုင်းပျော်ရွှင်စွာပေါင်းဖက်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့အထင်းတော်ရုပ်ရှင်ဇာတ်ကားကြီးပရီမီယာရှိုးကိုတက်ရောက်ပြီးတော့အချောပုံကိုဂုဏ်ပြုပေးခဲ့တဲ့ဆောင်းရုံးဆန်အကြောင်းကိုဖော်ပြပေးကြပါမယ်။
တျုံဆောင်ဆောင်ဆောင်ကတော့မြမပြည်အွန်စောလို့ခေါ်ရတဲ့ထေကိုလှပသူဖြစ်ပြီးတော့တျုံဆောင်တော်ရဲ့မိသမီးတစ်လက်ဖြစ်ပါတယ်။လက်တော်မှာဆောင်ရွက်ဆန်ဟာသူမကိုယ်တိုင်လည်းလူပညာလှုပ်ရှားမှုတွေလုပ်ကိုင်တယ်လို့လူပညာလောကသားတွေရဲ့ပွဲတက်အခမ်းအနားတွေကိုလည်းအချိန်ပေးတက်ရောက်နေတာဖြစ်ပါတယ်။ဒီနေ့ကျော်လ24ရက်နေ့မှာတော့ဆောင်ရွက်ဆန်ကရန်ကုန်မြို့သမရရုံးရှင်ရုံးမှာကျင်းပပြုလုပ်တဲ့ထိန်းတော်ရုံးရှင်ဇာကားကြီးပရီမီယာရှိုးကိုတက်ရောက်ခဲ့ပါတယ်။ဆောင်ဆန်ကတော့ပရီမီယာရှိုးကိုတက်ရောက်ရင်းနဲ့ထိန်းတော်ရုပ်ရှင်ဇာကားကြီးကအဓိကကျူးဆောင်လဲဖြစ်သူမရဲ့တငယ်ချင်းလဲဖြစ်တဲ့အီချောပေါ်ကိုဂေါပြုပန်စီလေးပေးပြီးတော့ဂေါပြုပေးခဲ့တာတွေ့ရပါတယ်။ဆောင်ဆန်ကတော့အမှုပညာလောကသားတွေထဲကတငယ်ချင်းတွေအတွက်ဂုဏ်ယူဆောင်နေပဲပွဲတွေတက်ပြီးနေတာဖြစ်ပါတယ်။ပရိသတ်တွေကလည်းအီချောပေါ်နဲ့ဆောင်ဆန်ရဲ့ပုံရိပ်ကိုကြည့်ပြီးတော့သဘောကျမယ်လို့ထင်ပါတယ်။ဆက်လက်ပြီးတော့တနေ့တခြားချောလာတဲ့တူလေးဂုံပြေဆောင်ဖြူကြောင့်ရှင်မောနေရပြီဆိုတဲ့ဖြုံးဝေဆိုရဲ့ညီမသီရိဆိုအကြောင်းကိုဖော်ပြပေးကြပါမယ်။မိသားဖြုံးဝေဆိုကတော့နုပညာလောကမှာနာမည်ကြီးသရုပ်ဆောင်တယောက်ဖြစ်နေနှစ်ပေါင်းများစွာအောင်မြင်ကြကြခဲ့သူဖြစ်ပါတယ်။လက်တလုံးမှာတော့ဖြုံးဝေဆိုကနုပညာလှုပ်ရှားမှုတွေရည်နာထားပြီးထိုင်းနိုင်ငံဘန်ကောက်မြို့မှာစီးပွားရေးလုပ်ငန်းတစ်ခုကိုတည်ဆောက်ထားတာဖြစ်ပါတယ်။ချောဝေဆိုဟာတားလေးတယောက်ကိုမွေးဖွားထားပြီးတားလေးကိုပြေဆုံးဖြိုကတော့အခုဆိုရင်တော်တော်လေးအရွယ်ရောက်နေတာဖြစ်ပါတယ်။ဖြုံးဝေဆိုရဲ့ညီမလေးတီရီဆိုကတော့တနေ့တခြားချောလာတဲ့တူလေးဂုံပြေဆုံးဖြိုကိုစိတ်မကြဖြစ်နေရတဲ့ဆိုပြီးတော့ဓာတ်ပုံလေးရိုက်ပြရစီကောင်းကောင်းပြောနေတာပါဆိုတော့လှုပ်ရမ်းနေတာတနေ့တခြားချောလာလို့ကြီးလာရင်ဆိုပြီးတော့ဒီတော်ရင်မောနေရပြီဘယ်ပေါက်ရှင်ငုတ်တို့ထိုင်ဆောင်ရမယ်မသိဘူးကျမဆိုပြီးပြောပြခဲ့ပါတယ်တီရီဆိုကတော့တနေ့ထက်တနေ့ချောလာတဲ့တူလေးဂုံပြေဆုံးဖြိုကိုစင်ချဖြစ်နေရတယ်လို့ပြောပြခဲ့ပါတယ်။တိရိဆိုစင်ချခြင်းနဲ့စင်ချဇာကိုတားလေးကုန်ပြေဆောင်ဖြိုးကဖေဖေဖြိုးဝေဆိုလို့ချုံမလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တယောက်တနေရာစီရောက်ရှိနေကြပြီဖြစ်ပေမဲ့ခုနှစ်နှစ်ပြည် anniversary မှာ project ကအဖွဲ့သားတွေကိုသတိရနေတဲ့ stretch ချမ်းမြေအကြောင်းကိုဖော်ပြပေးကြပါမယ်။ project ကအဖွဲ့ကတော့ကောင်းချောချောလေးတွေနဲ့ဖွဲ့စည်းထားတာဖြစ်ပြီးတချင်းဆိုရောကားတွေပါကောင်းမွန်တာကြောင့်မိဂလီပြည်သက်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။ကျော်လာ24ရက်နေ့ကတော့ project ကအဖွဲ့ရဲ့9နှစ်မြောက် anniversary နေ့ဖြစ်ပြီးအဖွဲ့ဝင်တဦးဖြစ်တဲ့ချမ်းမြူကသူ့ရဲ့အဖွဲ့ဝင်တွေကိုသတိရနေကြောင်းပြောပြခဲ့ပါတယ်။ချမ်းမြူကတော့ heavy 7 year anniversary ပါချင်းကူတို့ဘာလုံးလုံးနဲ့9တက်တောင်ရှိသွားခဲ့ပြီ။အသက်တွေသာကြီးလာတာအခုဒီပေါ်မြေပေါ်စေပါပဲအကုန်လုံးရင့်ကျက်တည်ငြိမ်နေပြီနော်။ဥပမာငါလိုပေါ့ငါတို့ကသာပေါ်တော်တော်တွေလုပ်နေကြတာငါတို့ရဲ့ game တွေကတော့ရင်ကျက်တင်ညုံကတတမမီးတွေရတဲ့သူတွေတောင်ရကုန်ကြပြီဟာမဟုတ်ရပါဘူးအကိုတို့ရဲ့လို့တော့မပြောနဲ့ကို့အကြောင်းကိုဒီ project ကပြန်ဆောင်တဲ့တနေ့အဲ့တတမမီးတွေကိုကိုမောင်မောင်တွေကိုအားလုံးခေါ်ခဲ့ကြလွမ်းနေဒါပဲဆိုပြီးစနောက်ထားတာဖြစ်ပါတယ် project ကအဖွဲ့ကတော့အခုဆိုရင်တယောက်တနေရာစီတကွေးတပြားရှိနေပြီမြင့်အဖွဲ့ကလုံးဝဖြတ်သိမ်းတာမရှိဘဲနဲ့ရှိသလောက်အဖွဲ့ဝင်တွေနဲ့အမှုပညာအလုပ်တွေကိုဆက်လက်လုပ်ကိုင်နေတာဖြစ်ပါတယ်ဆက်လက်ပြီးတော့2023ခုနှစ်ဇွန်လ25ရက်နေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသသတင်းတွေကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အော်ချင်းဒီကတော့ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာမုတ်တုံလင်အားနဲ့ငယ်ကနေအားတင်းတင်းရှိနေပြီးကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလင်အားတင်းတင်းကနေအားကောင်းနေပါတယ်။ဒီနေ့ညနေချိန်ထိခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တွေမှာနေရာကျဲကျဲမန္တလေးတိုင်းဒေသကြီးနဲ့တရိုင်းတိုင်းဒေသကြီးမှာနေရာစိမ့်စိမ့်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့ပြားမုတ်တုံရွာပြီးနေပြည်တော်မန္တလေးတိုင်းဒေသကြီး၊မိုးတိုင်းဒေသကြီး၊ရောင်တိုင်းဒေသကြီး၊ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာကွက်ပြီးတော့မူကြီးနိုင်ပါတယ်။ရွာရံရာနှုန်းပြည့်ဖြစ်ပါတယ်။မြမပင်လယ်ပြင်မြဝကျွန်းပေါ်ရခိုင်ကံရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တွေမှာတခါတရံမိုးသက်လေပြင်းတွေကြာရောက်ပြီးတော့လှိုင်းတင်းတင်းကနေလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြာရောက်စဉ်မှာရေပြင်မြေပြင်လေပြင်းဟာတစ်နာရီကိုမိုင်30ကနေ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြေဟာမြဝကျွန်းပေါ်ရခိုင်ကံရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်ဒီမှာခုနှစ်ပြည်ကနေ9ပြည်ကနေမုံတမခွေမုံတရင်နိုင်ကံရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်ဒီမှာ9ပြည်ကနေ9ပြည်ကရှိနိုင်ပါတယ်။နောက်နှစ်အတွက်ခံမှန်းချက်ကတော့မုတ်တုံလေအားတင်းတင်းရှိပါမယ်။နေပြည်တော်နဲ့အနေထိုင်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာမုတ်တင်းတင်းထစ်ချုံရွာပါမယ်။ရွာရံရှာနှုတ်ပြည့်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနေထိုင်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာမုတ်တင်းတင်းထစ်ချုံရွာပါမယ်။ရွာရံရှာနှုတ်ပြည့်ဖြစ်ပါတယ်။မန္တလေးမြို့နယ်ဒီထွိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။ရွာရံရှာနှုတ်ပြည့်ဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့လေဖြစ်အာနယ်ရှင်ဝန်တစ်ခုဖြစ်ပေါ်နေတယ်လို့မိုးစလဌာနကသတိပေးတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။2023ခုနှစ်ဇွန်လ25ရက်နေ့မြန်မာစံတော်ချိန်10နာရီခွဲချိန်ထုတ်ပြန်ချက်အရတော့ဒီနေ့မြန်မာစံတော်ချိန်9နာရီခွဲချိန်ထိတိုင်းထွာချက်တွေရဘင်္ဂလားပင်လယ်အော်အနောက်မြောက်ပိုင်းနဲ့၎င်းနဲ့ဆက်စပ်လျက်ရှိတဲ့အိန္ဒိယနိုင်ငံအော်ရိတပြည်နယ်မြောက်ပိုင်းအနောက်ဘင်္ဂလားပင်နယ်
ကန်းကြီးတွေမှာလေဖိအားနဲ့ရှင်ဝင်တစ်ခုဖြစ်ပေါ်နေတယ်လို့မလွတ်သားနဲ့စလားပေတာညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ခဲ့တာဖြစ်ပါတယ်။